မင်္ဂလာပါကျွန်တော်တို့ရဲ့စိတ်ကူးလေးများ channel မှာပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့နီးပညာကမှအောင်မြင်နေတဲ့ပုံကူဖြစ်တဲ့ Sam Altman နဲ့ Oprah နီးပညာခီးလန့်ကိုလေ့လာကြရမှာဖြစ်ပါတယ်နီးပညာ step up AI အကြောင်းကိုစိတ်ဝင်စားသူဆိုရင်ဒီ video ကိုလုံးဝလက်မလွတ်သင့်ပါဘူး SamAltman. Sam Altman. Sam Altman. Sam Altman, ni binya so digital mu ne jaw jaw de name de khu be phit par de. Awa 85 April 22 ni ma Chicago, Illinois ma move out de bi. Tu ye 95 ben computer ne ni binya paw sa win saw mu chi ke par de. Tax second law ga sa loop so de tinya mu che khan ne ni mu ko ya platform mu chu thong ke par de. Loop ga name chi me phit daw le 2012 khu ni ma Green Dot Corporation ga dollar 43 dan ma de tan phit wa yu de bi. Sam go tu ye prama so awme mu go khan သောက်ခွင့်ရခဲ့ပါလေ။ဒါပေမဲ့သူ့ကိုတကယ်လမ်းကြောင်းပေါ်ရောက်စေခဲ့တာကတော့ Wine Company ဒါနဲ့ပတ်သက်တဲ့အလုပ်တွေပဲဖြစ်ပါလေ။ဆဟ2012ခုနှစ်မှာ Wine Company မှာအချိန်ပိုင်းအဖွဲ့ဝင်ဖြစ်ပြီးရောက်ခဲ့ပြီး2014ခုနှစ်မှာတော့ Okra ဖြစ်လာခဲ့ပါလေ။သူ့ရဲ့ဦးဆောင်မှုအောက်မှာ Wine Company ဟာ Airbnb, Dropbox, Stripe စတဲ့လုပ်ငန်းသစ်များစွာကိုဝေချိပတ်ပူးပေးနိုင်ခဲ့ပါလေ။ကျွန်တော်တို့အသက်ရှင်နေတိုင်းနဲ့ဤပညာကမ္ဘာမှာ Samha Company တွေကိုပြောင်းလဲစေနိုင်တဲ့သူတကယ်ပဲဖြစ်နေခဲ့ပြီလား။ဟုတ်ပါတယ်။ Sam ရဲ့ထူးခြားတဲ့စိတ်ကူးပင်ကိုဆွဲရတကယ်အော်ရပါ2019ခုနှစ်မှာ Samha Wine Combinator မှာ Okra နေရာကထွက်ပြီးသူရဲ့ Open AI ဆိုတဲ့ Gairu Artificial Intelligence စတဲ့ရထားကို2015မှာပူးတဲ့တည်ထောင်ခဲ့ပါတယ် Open AI ရဲ့လုံဆောင်ချက် Artificial General Intelligence AGI ဟာလူသားလုံးအတွက်အကျိုးရှိစေရန်ဖြစ်ပါတယ် Open AI ဟာ AI နဲ့ပေမှာ GPT-3 ဆိုတဲ့ Advanced Language Model DALL-E ဆိုတဲ့ Image Generation Model တို့ဖြင့်ကြီးမားသောအောင်မြင်မှုတွေကိုရရှိထားပြီးဖြစ်ပါတယ် AI ဖြစ်မဖြစ်နိုင်ဘူးဆိုတဲ့အရာမရှိဘူးဖြစ်လာပါလေ။ Sam Altman ရဲ့နာကတ်တွက်ရှင်မင်းချက်ကဒီပညာဒီပဲအဓိကမဟုတ်ပဲဒီပညာကလူမှုချိုးစီးပွားတွေကိုတိုးတက်ကောင်းမွန်လာစေဖို့ဖြစ်ပါလေ။သူက Universal Basic Income ရဲ့အရေးကြီးခြင်းကိုလည်းထောက်ခံထားပြီးလက်တွေ့လိုက်လာစမ်းသပ်မှုတွေကိုလည်းပြုလုပ်ထားပါလေ။ Sam ဒီကျွေးဆာ AI ဖွံ့ဖြိုးတိုးတက်မှုတွေထင်ရှားသောထောက်ခံသူလည်းဖြစ်ပါလေ။ AI တိုးတက်မှုများသည့်တာဝန်တည်တည်နဲ့လူမှုတာဝန်ပေါ်တက်ရောက်မှုများတွေထက်သင့်စင်စားရဲ့အရေးကြီးကြောင်းကိုလည်းလေ့ထားသူဖြစ်ပါလေ။ဒါဆို Sam Altman ရဲ့နောက်ထပ်လှုပ်ဆောင်ချက်တွေကဘာဖြစ်လဲ။သူရဲ့အောင်မြင်မှုမတန်းကိုကြည့်လိုက်ရင်နောက်ထပ်လှုပ်ဆောင်များကတော့လုံးဝအော်ဘွေရာပဲဖြစ်မှာပါ။ AI ကိုအစဉ်မြင့်နေခြင်း၊လုပ်ငန်းသစ်များကိုပံ့ပိုးပေးခြင်း၊ level တက်တေရှာဖွေမှုစရှိတာတွေအတွက် Sam Altman ဒီနောက်နှစ်ပေါင်းများစွာကျွန်ုပ်တို့ကြားနေရမယ့်နာမည်တစ်ခုပဲဖြစ်ပါလေ။ခုလိုကြောင်းရည်ကိုနောက်ထပ်သိချင်လို့ဆိုရင် Cyclima Channel ကို Subscribe လုပ်ဖို့မေးပါလိမ့်မယ်။အကြံမီမှာလည်းနောက်ထပ် Video တွေမှာပြန်ဆောင်ကြပါမယ်။အားလုံးပဲကျမ်းမာချမ်းသာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ဗျာ။